အားလုံးကိုမင်္ဂလာပါကျွန်တော်တို့ကဘာရရမှာရှိကြတဲ့ဓမ္မမိတ်ဆွေများကိုဒီကနေ့အင်တာမှအရေးကြီးတဲ့အကြောင်းအရာများကိုဝင်ခန့်ချင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီကိစ္စကဖျားသခင်အင်တာမှဆက်ဆုပ်ယုံရှာသောအရာဖြစ်တယ်။ဘလို့ဆက်ဆုပ်ယုံရှာလဲဆိုတော့ဖျားဖန်ဆင်းထားတဲ့မြေကြီးတောင်မှလက်မခံနိုင်လောက်အောင်ကိုစုသွင်းတဲ့အကျင့်စရိုက်ဖြစ်ပါတယ်။အဲ့ဒီအချင်းဆက်ကနိုင်ငံတကာမှာရှိတည်တမကကျွန်တော်မြန်မာပြည်မှာလည်းရောက်နေပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဝင်ခါချင်းဖြစ်ပါတယ်ထို့ထက်မကကျွန်တော်တို့မယုံကြည်သူအခြားထက်မှာရောက်တည်တမကကျွန်တော်တို့ယုံကြည်သူအတိုင်းဝိုင်းထက်မှာလည်းဒီအချင်းဆက်ကပေါ်ပေါက်လာတဲ့အတွက်ကြောင့်ကျွန်တော်သတိပေးခြင်းအနေနဲ့ဒီတရားကိုကျွန်တော်ဝင်ခါချင်ပါတယ်ပထမဆုံးဝင်ခါချင်တာကတော့ဝတ်ပြုရာကျမ်းအခန်းကြီး20အခန်းငယ်73မှာကျွန်တော်ဖတ်ပါမယ်မိမနဲ့ပေါင်းဖော်တကယ်သူယောက်ျားချင်းပေါင်းဖော်လင်းထိုသူနှစ်ယောက်တို့သည်ယွန်ရှာမွေတော်မှုကိုပြုသောကြောင့်အတိတ်တချင်းကိုအမှန်ခံရမည်တိတ်ထိုက်တော့အပြစ်ရှိ၏ယောက်ျားသည်ဒရိစံနှင့်ပေါင်းဖော်လင်းအတိတ်တချင်းကိုအမှန်ခံရမည်ထိုဒရိစံကိုလည်းတတ်ရမည်မိမဒီလည်းမိမိနဲ့တရိษံဤပေါင်းဖို့ချင်းကိုခံလျင်ထိုမိမနဲ့တရိษံဒီအတိတ်တချင်းကိုအမှန်ခံရမည်တိတ်ထိုက်တော့အပြစ်ရှိ၏ဆိုပြီးတော့မှကျဆာမှာတရိပေးထားပါတယ်ဒါကြောင့်မလို့ဒီကနေ့ကျွန်တော်တို့ယောက်ျားချင်းမေထုပ်ပြူတာကျွန်တော်တို့မိမချင်းမေထုပ်ပြူတာအခုကတော်တော်ပဲခိတ်ဆားလာတယ်အမေရိကန်မှာတော့ same sex ဆိုတာလင်တူချင်းဆက်ဆံတာကိုတရားဝင်ဥပဒေနဲ့လက်ထပ်ခွင့်တောင်းပေးထားပြီဖြစ်ပါတယ်။ဒါကထာဝရဘုရားကအင်မတန်မှ yes ဆက်ဆုပ်ယုံရှာတဲ့အရာဖြစ်တယ်ဆိုတာကိုနှုတ်ကပတ်တော်အားဖြင့်ကျွန်တော်ဝင်ခန့်ချင်ပါတယ်။အခန်းကြီး20ဝိပုယကျမ်းအခန်းကြီး20 22မှာတော့တင်တို့ကိုငါပို့ဆောင်၍နေရာချတော်ပြီသည်မောအန်စီချင်းဟာတင်ဒီငါစင်ထုတ်ဖွဲ့တမျှတို့ကိုကျင့်ဆောင်ရမည်တင်တို့ရှိမှငါနှိထုတ်သောလူအမျိုးတို့ဤဘာသာဒလိတ်ကိုမလိုက်ရတတို့ဒီထုတ်တို့သောအမှုခတ်သိမ်းတို့ကိုပြုသောကြောင့်ငါယုံရှာ၏ဆိုပြီးတော့မှဘုရားသခင်ပြောထားပါတယ်ခန္ဓာပြီမှာရှိတဲ့လူခုနှမျိုးကိုဘုရားသခင်နှိထုတ်ရတဲ့အကြောင်းရင်းကတော့အခုနာလိုပဲယောက်ျားချင်းမေထုံပြူတာရှိတယ်။မိန်းမချင်းမေထုံပြူတာရှိတယ်။တရိษာနဲ့မေထုံပြူတာရှိတယ်။အဲ့ဒါကိုဖခင်ကဆက်ဆုပ်ယုံရှာသည်တမကအဲ့ဒီမြေကြီးကိုတောင်မှလက်မခံတော့တဲ့အတွက်ကြောင့်သူတို့ကိုအန်ထုတ်လိုက်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်။ဒါကြောင့်မလို့ဒီကနေ့ same sex လို့တဲ့အိမ်ဒီမြေဒီအဆောက်အဦဒီကလည်းလက်မခံတော့ဘူး။လူကလက်မခံတာမပြောနဲ့ဖျားကလက်မခံတာမပြောနဲ့အဆောက်အဦဒီတောင်မှလက်မခံတော့ဘူးဟိုတလောကပဲကျွန်တော်အမေရိကန်နိုင်ငံမှာကျွန်တော်တို့လိင်တူချင်းဆက်ဆံတဲ့ night club မှာတကယ်တနတ်သမားကလာပြီးတော့မှပစ်တက်လိုက်တာနော်49ယောက်တည်တယ်53ယောက်စိတ်ယုံရောက်သွားတယ်ဆိုတာကိုကျွန်တော်တို့ကြားရပါတယ်အဲ့ဒီရာဒီကိုပြုတ်ကနေချိလိုက်ရင်တော့ဟာဒီတနတ်တမားကတော်တော်ရက်ဆက်ပါလားလို့ IS အဖွဲ့ကလို့ကျွန်တော်ကြားရပါတယ်ရက်ဆက်တယ်လို့ထင်ရပေမဲ့ဖျားခွန့်မပြုတ်ပဲနဲ့ဒါဒီအားလုံးဟာဖြစ်မလာဘူးဖျားကခွန့်ပြုတ်လို့ဖြစ်လာတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်။ဘာဖြစ်လို့ဖျားသခင်ကခွန့်ပြုတ်လဲဆိုတော့ဒီလူဒီလှုပ်တဲ့အလုတ်ကတိတ်ထိုက်တော့အပြစ်ကိုလှုပ်နေတဲ့အတွက်ကြောင့်ဖြစ်တယ်ဆိုတာကိုကျွန်တော်တို့ကျမ်းစာကအတိအကျပဲဖော်ပြထားပါတယ်။ဆိုတော့ကျွန်တော်ယောမဩရစာထဲမှာပြောပြချင်ပါတယ်။ဒီယောမဩရစာထဲမှာရှင်ပေါလုကကျွန်တော်တို့ကိုကောင်းကောင်းသတိပေးထားပါတယ်။ဒီလို
lain tu chin sa san da ko phaya thakin ka imata ma yun sha de a chang yoma akhan chi ti ange 24 ka ne chano phat chin ma de thauk chang tharou di mimmi lo ko ka ya yi atri ko a chi chin sauk cha me a chang phaya thakin di tharou ko tharou yi ki le ta sait nyin nyu chin le tu a lai do mu yi အခန်းငယ်29မှာထို့အတူယောက်ျားတို့ဒီလေမိမနဲ့ဆက်ဆံခြင်းပကတိထုံးဆောင်ကိုစွန့်၍အချင်းချင်းကိလေသာစိတ်ပူပန်သဖြင့်ဆက်ကြောက်ပွေသောအမှုကိုယောက်ျားချင်းပြုလျက်မိမိတို့မှားယွင်းခြင်းနှင့်အလျောက်မိမိတို့အပြစ်ဒဏ်ကိုခံရကြ၏ဆိုတော့အခန်းငယ်28မှာတော့ထိုသူတို့သည်ဖျားသခင်ကိုမတိမမှတ်လိုသည်ဖြစ်၍မလျောက်ပတ်သောအမှုကိုပြုစေမည့်အကြောင်းဖျားသခင်သည်သူတို့ကိုကိလေသာမောဟလဲ့သို့အပ်လိုက်တော်မူသည်နှင့်အညီသူတို့သည်အလုံးစုံသောအဓမ္မခြင်းချင်းမတရားသောမေထုံကိုပြုခြင်းဆုံးညစ်ခြင်းလောဘလွန်ကျူးခြင်းမနာလိုခြင်းညှဉ်းဆဲခြင်းလူအသက်ကိုတတ်ခြင်းရန်သွေးခြင်းလှဲဖြတ်ခြင်းသူတပားကိုမြင်ပြင်းခြင်းတို့နှင့်ပြေဆုံးတော်သူချောဆားတော်သူစေရီတော်သူဖျားကင်မုံတော်သူကြံတန်းတော်သူမာနထောင်လွှမ်းတော်သူဝါကြွားတော်သူမတတ်ကောင်းသောအတတ်ကိုစင်တော်သူမြေပါစကားကိုနားမထောင်တော်သူတရိမရှိတော်သူတစ္ဆာပြတ်တော်သူမြေပါတာမယာစာဒီတို့ကိုမချစ်တော်သူဇန်ညှိုးထားတော်သူတနာချင်းကယူနာစိတ်မရှိတော်သူဖြစ်ကြ၏ခန်းငယ်30နှစ်မှာတော့ထို့သို့ကျင့်တော်သူတို့သည်တိမ်ပင့်ကိုခံထိုက်သည်ဟုဘုရားသခင်စင်တော်မူကြောင်းကိုထို့သူတို့သည်တိလျက်ပင်ကိုယ်တိုင်ကျင့်သည်တမကထို့သို့ကျင့်တော်သူတို့၌အာရဝမ်းမြောက်ကြ၏လို့ဖော်ပြထားပါတယ်။ဒါကြောင့်မလို့အဲ့ဒီလိုအကျင့်အကြံရှိတဲ့လူဟာတိမ်ပင့်တင်ထိုက်တယ်လို့ကျမ်းစာကပြောပါတယ်။တိမ်ထိုက်တော်သူများဖြစ်ပါတယ်။ဒါကြောင့်မလို့တစ်ချိန်တုန်းကတောတုံနဲ့ကောမောရာမြို့မလဲယောက်ျားချင်းမဲ့ထုံပြူတာရှိတယ်မိန်းမချင်းမဲ့ထုံပြူတာရှိတယ်တရိษာနဲ့မဲ့ထုံပြူတာရှိတယ်အဲ့ဒီအချိန်ကလေးကဓမ္မပညာရှင်တွေကဘာပြောလဲဆိုတော့ AIDS ယောဂ HIV ပိုးဟာရှိနေပြီဖြစ်ပါတယ်တဲ့ကဘာကြီးကိုပြတ်နှံ့သွားမှဆိုးလို့ဘုရားသခင်ကတောတုံနဲ့ကောမောရာမြို့ကိုမိုးပေါ်ကနေမိမိုးရွာချပြီးတော့မှမိနဲ့ကန့်နဲ့ဖြစ်စီလိုက်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်။ဒါဆိုအဲ့ဒါကိုကြည့်လိုက်ရင်တော့အာဖျားသခင်ကတတော်ရက်ဆက်ပါလားလို့ကျွန်တော်တို့ထင်ရပေမဲ့ဒီအချင်းဆိုးဒီကကဘာကြီးကိုပြန့်နှံ့သွားမှဆိုလို့ဖျားသခင်ကလူကောင်းဒီအချိုးကိုထောက်ပြီးတော့မှဒီလူဒီကိုဖြစ်စီလိုက်တယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်။ဒါဆိုဒီကနေ့ same sex ဒီပြုလုပ်လိုက်တဲ့အတွက်ကြောင့်မြန်မာပြည်မှာရောကဘာအရရမှာရောကျွန်တော်တို့HIV ပိုးဒီဟာပြန့်နှံ့နေပြီဆိုတာကိုကျွန်တော်တို့သိရတယ်ကျွန်တော်ဘင်္ဂလောမှာကျန်းစာကျောင်း MTH တက်နေတဲ့အချိန်မှာကျွန်တော်တို့ဟေဘရူးဒီကျွန်တော်လေ့လာပါတယ်ဟေဘရူးကိုကျွန်တော်လေ့လာတဲ့အခါမှာဒီကဘာဦးကျမ်းမှာကဟေဘရူးနဲ့ရေးထားတဲ့အတွက်ကြောင့်ကျွန်တော်တို့ဆရာဒီကတင်ပေးပါတယ်ဒါကတော့ကျွန်တော်တို့ယုံကြည်သူများမကြားဘူးတာလည်းဖြစ်နိုင်တယ်စာနိုင်ဖို့အင်မတန်မှခက်ခဲတဲ့အရာဖြစ်ပါတယ်။ဒါပေမဲ့လည်းဟေဘရူးတတ်တဲ့ကျမ်းတဆရာကြီးကဘလို့အ내အတိပယ်ဖွင့်တယ်လဲဆိုတာကိုကျွန်တော်ဒီကနေ့ကပ္ပဥကျမ်းအခန်းကြီး9ခန်းငယ်20ကနေ28မှာကျွန်တော်ဝင်ခန့်ချင်ပါတယ်။ကပ္ပဥကျမ်းအခန်းကြီး9ခန်းငယ်20ကနေ28ဖြစ်ပါတယ်။နောအိဟာလေလုတ်ပြီးတော့မှစပီဥယင်ချံကိုစိုက်တယ်။စပီကိုလည်းတော့ပြတော့မှရင်မှုတယ်အဲ့ဒီချိန်မှာတဲ့မိမိတဲမှာအဝတ်မရှိဘဲနဲ့နေတယ်နော်ခန္ဓာအပဟာမကမိမိအဖရဲ့အဝတ်အချီစီရှိတယ်ကိုမြင်ပြီးတော့အပြင်မှာရှိတဲ့ရှင်မနဲ့ယာဖက်ကိုခေါ်တယ်ပြောပြတယ်တဲ့နော်အကုန်တစ်ယောက်ကိုပြောပြတယ်ဒါနဲ့စိမ်မနဲ့ရဖက်ကအဝတ်ကိုယူပြီးတော့ပခုံးပေါ်မှာတင်ပြီးတော့နောက်ကိုစုပ်သွားပြီးတော့မှ
မိမိအဘာ၌အဝတ်အချီရှိရှိတာကိုဖုံးပေးကြတယ်တဲ့သူတို့ကအပြင်တို့မျက်နှာပြုတဲ့အတွက်ကြောင့်မိမိအဘာ၌အဝတ်အချီရှိရှိဒီကိုမမြင်ရတဲ့နောအာကရီမူချင်းပြောက်ပြမနိုးလာတဲ့အခါမှာမိမိမှာတားငယ်ပြုတာကိုတီးတဲ့အခါမှာခန္ဓာဟာကြိမ်ချင်းခံပါစေညီကိုတို့ဂျုံတို့၌ဂျုံဖြစ်ပါစေလို့သူကကြိမ်ပလိုက်တယ်ခန်းငယ်26မှာတော့တဖန်စေမဤဖျားကင်ထောင်ရဖျားဒီမင်္ဂလာရှိတော်မူစေတည်းခန္ဓာဒီစေမဤဂျုံဖြစ်ပါစေခန်းငယ်29မှာတော့ဖျားသခင်ဒီရာဖက်ကိုကျေစေတော်မူသဖြင့်စေမဤတဲတို့ဒီတွင်နေပါစေခန္ဓာမူကသူဤဂျုံဖြစ်ပါစေလို့နောအာကကြိတ်လိုက်တဲ့ကိုဆိုတာကိုကျွန်တော်သိရတယ်ဒီအကြောင်းအရာကတော့ကျွန်တော်တို့ကြည့်လိုက်တဲ့အခါမှာဝီလစ်စလီဖြစ်တာလေးကိုဒီတန်းငယ်ခန္ဓာကမြင်ပြီးတော့အရာစိတ်ဆိုအငယ်ကိုဒီကိုကြားပြောတာအဖေကိုအဆက်ခွဲတယ်လို့ကျွန်တော်တို့မြင်ရပါတယ်ဒါပေမဲ့ကျွန်တော်တို့ဒီဟေဘရုနဲ့ကျွန်တော်ကြည့်လိုက်တဲ့အခါမှာဘာကြောင့်အဖေကဒီလောက်ကြီးခန္ဓာပေါ်မှာစီဆိုးတလေဆိုလို့ရှိရင်တော့သူ့ရဲ့အဖေနီကက်ဖြစ်နေတဲ့ဝီလစ်စလီဖြစ်နေတာကိုကြည့်ပြီးတော့မှသူက same sex လို့တဲ့အတွက်ကြောင့်ဖြစ်တယ်ဆိုတာကိုကျွန်တော်တို့သိရပါတယ်ဒါကြောင့်မလို့အဖေနဲ့ဒီသူ့သားက same sex လို့လိုက်တဲ့ဟာကိုနိုးလာတဲ့အခါမှာအဖေကကောင်းကောင်းသိတယ်နော်ဘသူကြောင့်လဲဆိုတာကနောက်မှသူတီးသွားတယ်เนาะတီးသွားတဲ့အခါမှာသူကကျိန်လိုက်တယ်ခန္ဓာဟာကျိချင်းခံပါစေအကူဒီရဲ့ဂျုံဖြစ်ပါစေဆိုပြီးတော့ကျိန်လိုက်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်ဒါကြောင့်မလို့သူ့ရဲ့အမျိုးအနွေဒီဟာတကယ်ပဲကျိန်ချင်းခံရတဲ့လူမျိုးဒီဖြစ်လာတယ်ဆိုတာကိုဒီကနေ့ကျွန်တော်တို့တွေ့ရပါတယ်ဆိုတော့ဒီလူမျိုးဒီဟာဆိုလို့ရှိရင်တော့ဒီကနေ့ကဘာအကြာရမှာရှိတဲ့ကျွန်တော်တို့လူမဲဒီဟာအင်တီယိုပီးယားဒီဟာသူတို့ရဲ့အမျိုးအနွေဒီဖြစ်လာတယ်ဆိုတာကိုကျွန်တော်တွေ့ရတယ်။ဒါကြောင့်ခုနေရတကာမှာကျွန်တော်တို့ကြည့်မယ်ဆိုရင်သူတို့ရဲ့အခုဆိုရင်နိုင်ဂျီးရီးယားမှာဘေးဒုက္ခဒီဖြစ်နေတယ်။ဒီလူမျိုးဒီဟာနေရတကာမှာပဲသူတို့ဒုက္ခပြဿနာနဲ့ရင်ဆိုင်နေရတယ်ဆိုတာကဘာကြောင့်လဲဆိုတော့ same sex အဖေနဲ့လုံမိတဲ့အတွက်ကြောင့်ဖြစ်တယ်ဆိုတာကိုကျွန်တော်တို့တမန်ကျမ်းစာဟေဘရုထဲမှာကျွန်တော်တင်ရတာဖြစ်ပါတယ်။ဒါကြောင့်ချစ်တော်ဓမ္မမိတ်ဆွေများဒီကနေ့ကျွန်တော်တို့ဒီအရာကဥပဒေအရခွင့်ပြုထားပေမဲ့ကျွန်တော်တို့အမေရိကန်နိုင်ငံမှာတော့ဥပဒေအရခွင့်ပြုထားတယ်။တချို့အသင့်တော်ဒီမှာဆိုလို့ရှိရင်တော့လက်ထပ်ခွင့်တော်မှတရားဝင်လုပ်နေပြီးနောက်ပြီးတော့မှတချို့အသင့်တော်ဒီအကလင်ကန်ဖုတ်ကြီးဒီဆိုလို့ရှိရင်တော့တရုတ်တော်မှကေးဒီတချို့ရှိနေပြီးဆိုတာကိုကျွန်တော်တို့သိရပါတယ်အဲ့တော့မြန်မာပြည်မှာလည်းဒီလိုပဲကျွန်တော်တို့နေရာတကာမှာပဲဒီလူဒီကိုသိရပါတယ်ဒါကြောင့်ဒီအရာဒီကကျွန်တော်တို့human rights အနေနဲ့ကြီးလိုက်မယ်ဆိုရင်တော့ဟာသူတို့တနာဖို့ကောင်းပါတယ်သူတို့ကိုလည်းဒီလိုခွင့်ပြုတင်ပါတယ်လို့ထင်ရပေမဲ့ဖရဲသခင်ဆုတောင်းနဲ့ကြီးမယ်ဆိုရင်အမတန်မှဆက်ဆုပ်ယုံရှာပွေတော့အရာဖြစ်တယ်တိမ်ပိတင့်တော်လူဆိုင်ဖြစ်တယ်ဆိုတာကိုသိပြီးတော့မှကျွန်တော်တို့ဟာဒီအရာမျိုးကိုအားမပေးဖို့ကျွန်တော်တို့ကဆောင်ရှားဖို့ရန်အတွက်ဒီကနေ့ဓမ္မယုံကြည်သူများဓမ္မမိတ်ဆွေများကိုကျွန်တော်အနေနဲ့တိုက်တွန်းဝင်ခဲ့ပါတယ်ရောက်တိုက်ဖျားရှင်ကောက်ပေးပါစေ